တောက်ချနေညတိုင်းမှာဒီလိုမျိုးဘဲကင်ချက်ကင်ကိုရီးယားသားကင်တွေရဲ့ပင်လယ်စာတွေကိုပါတဝကြီးစားရမယ်ပတ်ခရာရဲ့ Seafood and Barbecue Night Buffet ဒီဗီဒီယိုလေးရဲ့အဆုံးမှာ3,200နဲ့ buffet စားခွင့် giveaway လေးလည်းပါသေးရဲ့နော်ဒါကတော့ TGF လိုမျိုးတောက်ချနေညတိုင်းမှာပတ်ခရာရန်ကုန်ကနေပြီးတော့အသစ်ထပ်ခင်းလိုက်တဲ့ Seafood and Barbecue Buffet ကြီးပေါ့နော်တော့ပင်လယ်စာရီဆိုလို့ရှင်လည်းဒီလိုမျိုးဟင်းပွဲတွေအပြင် cold station, grey station တွေမှာလည်းပစွန်တွေခနန်းတွေအပြည့်ထားပေးထားတာအသားကင်ထဲမှာဆိုရင်လည်းဒီလိုမျိုးနှစ်ပြီးသားအသားကင်တွေအပြင်ကိုမှကိုကြိုက်တဲ့အမဲသားလွာတွေသုံးထပ်သားတွေပြီးတော့စာတေးချောင်းတွေအပြင်ဆယ်မွန်ပြည်ကြီးငါးနဲ့ပစွန်ကင်တွေကိုလည်းကိုစိတ်ကြိုက်ကိန်းဟိုင်းလို့လည်းရသေးတယ်ပြီးရင်ဒီလိုမျိုးကိုစိတ်ကြိုက်ရွေးလို့ရတဲ့ခောက်ဆွဲတွေဒင်းဆန်းပေါင်းတွေလည်းပါမယ်ပေါ့နော်ပြီးတော့ဆူရှီနဲ့တာကိုယာကီလုံးလေးတွေလည်းပါတယ်ဒါတွေကဘိုက်ပြည့်လွယ်လို့အများကြီးတော့မစားခင်းနဲ့နော်အဓိကစားခဲ့ရမှာကတော့ဒီလိုမျိုးပင်လယ်စာတွေပေါ့နော်ဒီ cold station မှာဆိုလို့ရှိရင်ပစွန်ရေပွဲဂုံးနဲ့ခနန်းတွေဆိုလို့ရှိရင်လက်လက်ဆက်ဆက်လေးတွေပဲနောက်ဆုံးမှစားဖို့အတွက်ကတော့ဒီလိုမျိုးအချိုပွဲလေးတွေကအမျိုးပေါင်း30ကျော်လောက်ကိုပါတယ်။သူ့စီကအချိုပွဲလေးတွေကလည်းလုံးဝမစားမဖြစ်ပဲပေါ့နော်။ဒါကတော့ဆိုင်းတို့ယူထားတာလေးတွေအစုံပဲပေါ့နော်။ဒီ buffet မှာက lobster free flow တော့မပါပေမဲ့ဒီလိုမျိုး baked half lobster ကိုတော့တယောက်တစ်ပွဲစီချပေးရဲ့။အကြိုက်ဆုံးကတော့ဒီလိုမျိုးကျွတ်ကျွတ်ရဘဲကင်နဲ့ချက်ကင်တွေရဲ့နူးအင်းနေတဲ့ puff လေးနဲ့ leg ပေးထားတဲ့ဒီလို beef wellington တွေကကြတော့တော်တော်လေးစားကောင်းတယ်ပြီးတော့ barbecue sauce လေးနဲ့နှက်ထားတဲ့ wet salad ကိုလည်းဒီလိုမျိုး one bite လေးနဲ့ပြင်ပေးထားတာဒါကတော့ကိုယ်စိတ်ကြိုက်ရွေးထားတဲ့အကင်လေးပေါ့နော်သူ့ရဲ့အကင်ထဲမှာဆိုလို့ရှိရင်ဒီအမဲသားနဲ့စိတ်သားကြတော့နူးနူးအီအီလေးနဲ့တော်တော်လေးကောင်းတယ်ဒီလိုမျိုးပစွန်ကင်နေဆိုလို့ရှိရင်လည်းစားနိုင်ရင်တော့တဝါကြီးတာစားခဲ့အချိုပွဲထဲမှာတော့ eclair နဲ့ mousse cake ကတော့အကြိုက်ဆုံးပဲပြီးတော့ soft drink တွေလည်း free flow ယူလို့ရသေးတယ် giveaway လေးကတော့ဒီ3,200နဲ့ seafood and barbecue buffet တယောက်စားပါဒီဗီဒီယိုလေးကို like and share ပြီးတော့ comment မှာမှန်ထားတဲ့သူတွေကတယောက်ကိုgiveaway လေးရွေးပေးပါမယ်ဒါဆိုရင်တော့ sign off vlog တွေမှာပြန်တွေ့ပါမယ်အားလုံးပဲတတာ